ဆိုတာကဘောဓမဖြစ်ဘူးကရုဏာဖြစ်တယ်မေတ္တာဖြစ်တယ်ကရုဏာဖြစ်တယ်နောက်ပြီးတော့လက်ကိုလုပ်လိုက်တယ်ဒါနှစ်2500ကဟောထားတဲ့သမ္မာသင်္ကပ္ပဆိုတဲ့ဟာကိုအခု EQ ဆိုပြီးတော့ emotional quotient အဲ့ဒီဟာဖြစ်ဖို့အတွက်ဘာလိုတော့ဆိုတတိလည်းလိုတယ်နော်စိတ်ဟုတ်အတိုင်းအတာတစ်ခုအထိတည်ငြိမ်တဲ့သမာဓိလည်းလိုတယ် right attitude အမြင်မှန်ဖို့လည်းလိုအပ်တယ်ဒါကြောင့်ဒါက right attitude ဒါက EQ သမာသင်္ကပ္ပက right mindfulness ခေါ်တာ positive mindfulness လို့ခေါ်တာအခုဒီနံပါတ် 1ကိုတရားထိုင်တယ်သမာသင်္ကပ္ပတစ်ခုတည်းကိုတရားထိုင်အဲ့တော့တရားထိုင်တာမှ10လောက်ထိုင်နေတယ် ပါမတင်ကပါတခုတည်းကိုလည်းဆဲလောက်ထိုင်ဒါအခုဟာတော့နေစဉ်ဘဝမှာအသုံးပြုနိုင်လောက်ဟုတ်တဲ့ဟာပြီကျုပ်ဟိုနဲ့အဲ့လောက်လေးပဲထိုင်တယ်ရိတ်သားထိုင်လဲဝင်ဖူးတဲ့ပုံကိုယ်လေးဆိုတော့အဲ့တော့နံပါတ် 1နဲ့နံပါတ် 2ကိုရောပြီးတော့ထိုင်တာနံပါတ် 1ကအရာရာကိုလူတိုင်းတွေ့ရတဲ့ဒုက္ခဆိုပြီးတော့ကြည့် အဲ့တော့ပါမတိတ်နံပါတ်1ကတော့ကိုတွေးရတဲ့စိတ်ညစ်စရာတွေနော်ဥပမာအိမ်မှာစကားပြောတာဟိုတခါတခါလင်မယားချမ်းမှာစကားပြောတာအဆင်မပြေတာတွေရှိတယ်နည်းနည်းအဲသူကပဲအနေနဲ့အနိုင်ယူနေတာပဲအဲ့လိုစိတ်မျိုးဝင်တတ်တယ်အဲအဲ့တော့အဲ့လိုစိတ်ထဲမှာ စိတ်တန်ရဖြစ်လောက်တယ်ဆိုတဲ့အရာလေးကိုပြန်တွေးပြီးတော့ဒေါသတွေ့ရင်ဒါဒေါသပဲလို့လက်ခံလိုက်ပါမှတ်တယ်ခေါ်တာပေါ့ဒေါသလို့မှတ်တယ်ပြောတာဒါလက်ခံလိုက်ပါဒါဒေါသပဲလက်ခံလိုက်ပါအဲ့ဒီဒေါသကိုလူသားမှန်သမျှတွေ့ရတဲ့ဒုက္ခလို့ကိုယ့်ကိုပြောလိုက်ပါ နောက်ပြီးတော့မိဘနဲ့သာသမီကြားထဲမှာဖြစ်တတ်တဲ့တခါတခါဒီအပြောဆိုတင်မမှုလေးတခါတလေမှဖြစ်တာအများစုကတော့အစဉ်ပြေတယ်ခရုဏာမြတ်တန်ကြီးမားတဲ့မိဘတွေဒါပေမဲ့ generation ကွာတဲ့ခါကျတော့နားမလဲတာတွေဖြစ်တတ်တယ်အဲ့ဒါမျိုးဖြစ်တယ်ဆိုရင်အကောင်းအဆိုးမဝေဖန်ပဲနဲ့ဘသူကမှားတယ်ဘသူကမှန်တယ်အဲ့ဒီဟာလည်းအဲ့လိုသွားပြီးတော့မတွေးပဲနဲ့အဲ့ဒီမှာဖြစ်တဲ့စိတ်ဒုက္ခလေးအဲ့ဆိုထားတဲ့လေးကိုပဲတတိလေးနဲ့ကြည့်ပြီးတော့ဖွေးဖက်လိုက်ခရုဏာနဲ့ဖွေးဖက်လိုက်စိတ်ဆင်းနေတဲ့မိမိကိုယ်ကိုတနာလိုက်ပါစိတ်ဆင်းနေတဲ့မိမိရ
လွန်မိုးနေတယ်ဆိုရင်ဆုံးဖြတ်ချက်တွေ judgment တွေ decision တွေအကုန်လုံးဘက်လိုက်သွားနိုင်တယ်ငါငါဆိုပြီးတော့ဖြစ်သွားနိုင်တယ်တလောက်ထိမေတ္တာကြီးမားတဲ့မိဘတော်မှာငါငါဆိုပြီးတော့ဖြစ်သွားတတ်တယ်ဒါကြောင့်မလို့ဒေါသနဲ့မပြောနဲ့မေတ္တာနဲ့ပြောပါဆိုတဲ့ဆိုပြီးတော့မြတ်စွာဘုရားဆုံးမတဲ့အဆုံးမပဲအဲ့ဒါထောက်စင်မှန်တဲ့အမှန်တရားပဲအမြဲတမ်းမှန်တဲ့အမှန်တရားပဲနောက်ပြီးတော့အလုတ်မှာလူမှုရေးအသင်းမှာရောနောက်ပြီးတော့ဟိုစီးပွားရေးလုပ်ငန်းမှာရောကိုတက်ရတဲ့အစည်းအဝေးတွေအဲ့ဒီစည်းဝေးတွေမျက်စိတွေမှာပြန်ပြီးတော့မြင်ကြည့်ပါပြန်ပြီးတော့တွေးတွေးပြီးတော့အဆင်မပြေတဲ့the heated the heated discussion ဆိုတာရှိတယ်အကျိတ်နဲ့ဆွေးနွေးရတဲ့အခါတွေရှိတယ်အဲ့ဒီအကျိတ်နဲ့ဆွေးနွေးရတဲ့အခါတွေကိုပြန်ပြီးတော့
ပြန်ပြီးတော့မျက်စိထဲမှာမြင်အောင်ကြည့် visualize လို့မြင်ပြီးရင်စိတ်ထဲမှာဘာဖြစ်လာလို့ဟုတ်သူ့ကိုအပြစ်တင်တဲ့စိတ်ချင်းချင်းဖြစ်လာဖြစ်တဲ့ဆိုရင်အပြစ်တင်တဲ့စိတ်ဖြစ်နေပြီစိတ်ဒုက္ခဖြစ်နေပြီအဲ့ဒါလို့မှတ်လိုက်ကိုယ့်ကိုပြန်ပြီးတော့အပြစ်တင်တယ်ဆိုကိုယ့်ကိုပြန်ပြီးတော့အပြစ်တင်တဲ့စိတ် ဖြစ်နေပြီကိုယ်ကိုပြန်ပြီးတော့ဖြစ်နေပြီစိတ်ဒုက္ခဖြစ်နေပြီစိတ်တရားဖြစ်နေပြီဆိုပြီးတော့ကိုယ်အဲ့ဒါလေးမှတ်တယ်တဏှာနဲ့စိတ်ကျင်နာနဲ့စိတ် compassionate မှတ်ပါကြည့်ပါနံပါတ်1 ကအိမ်မှာ family environment နံပါတ်2 ကအလုပ်မှာ work environmentNumber 3 ka social environment di lumu ye ne be ma lumi lou nan ma pyo cha so cha swe nwe cha la a da ri swe nwe de kha ma tiao ne tiao pyo so da a chei ne phit de so yin phit paw la de စိတ်ခံစားမှုအဲ့ဒါလေးတွေကိုပြန်ပြီးတော့မြင်အောင်ကြည့်အဲ့လိုဖြစ်နေတယ်ဆိုတော့လက်ခံလိုက်သူ့ကိုအဖြစ်တင်တာကိုယ်ဖြစ်တင်တာအဲ့ဒါလေးပေါ်လာတယ်ဆိုရင်အဲ့ဒါကိုဒုက္ခလို့မြင်လိုက်ခယူနာနဲ့ကိုယ်ကိုပြန်ကြည့်ပြီးတော့ကိုယ်ကိုပြန်အခွင့်လွတ်ပေးပါတခြားလူတယောက်ကိုလည်းခွင့်လွတ်ပေးပါသူကဆော့ဆော့ဖြစ်နေတယ်လေဒုက္ခရောက်နေတာ၃ခုเนาะပထမဆုံးကမိမိကိုယ်ကိုဒီမိသားစုဝန်ကျင်မှာ family environment နံပါတ်2က work environment နံပါတ်3က social environment စဉ်းကျက်တဲ့အခါစိတ်ပြတ်တဲ့အခါအဲ့ဒါတွေပြန်တွေးပြီးတော့အခုတတိတရားနဲ့ကရုဏာတရားနဲ့ကျန်စေကြပါ7မိနစ်ပြရတယ်
ဖြစ်ပါပြီ။ညာကိုညာရ။ဒီ exercise လေးကနေစဉ်နေစဉ်ကြုံတွေ့ရတဲ့ emotion တွေ positive emotion negative emotion တွေကိုဖြစ်တဲ့အချိန်မှာသိဖို့အစီအခံတွေမှာသိရင်အစီအခံကသမာဓိနောက်ပါဖြစ်ပါအစီအခံတွေမှာသမာဓိတွေဖြစ်ပါအဲ့မှာနေနေဒါတရိယာပြီးတော့ဒါကိုအသုံးပြုလိုက်တယ်ဆိုရင်အဲ့ဒီဟိုတရားပေါ်မှာတရားစိတ်ခူတာလေသူပြောက်ပါတယ်စိတ်ခူတာတရားနဲ့တရားစိတ်ခူတာလေပြောက်သွားတယ်အချင်းချင်းပြန်ပြီးတော့ဟို healing လုပ်နိုင်တယ်ဆိုရင်ပေါ့စိတ်တန်တဲ့ကျတော့ healing လုပ်နိုင်တယ်ဆိုရင်တရားချင်းအနေနဲ့အလုပ်လုပ်တာနဲ့တောင်းတရအလွယ်တကူမပင့်မှန်နဲ့အများနဲ့လုပ်တဲ့ခါမှလည်းပဲ cooperation လုပ်လို့ကောင်းတယ်ဥပပေါင်းဆောင်ရမှုလုပ်လို့ကောင်းတယ်ဥပပေါင်းဆောင်မှုဆိုတော့အာဘောကောင်းတာပေါ့ဒါကြောင့်အဲ့ဒါလိုလုပ်နိုင်တဲ့ပုဂ္ဂိုလ်တွေဟာပို့ပြီးတော့စွန့်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ် capacity ပို့ပြီးတော့မြင့်ပါ